အားလုံးပဲမင်္ဂလာပါတွင်ခုံနီးပြန် YouTube channel မှာပြန်လည်ကြိုဆိုပါရစေကျွန်တော်နာမည်ဒေါ်မင်းလို့ခေါ်ပါတယ်ဟုတ်ကဲ့ပါကျွန်တော်ဒီနေ့မှာတော့ဒီကျွန်တော်လောက်ထားတဲ့ဒီတန်ချောင်းပေါ့နော်ဒီ shop ကိုကျွန်တော်ပုံခေါ်ထားတဲ့အားလေးကိုကျွန်တော်အပေါက်ဖောက်ပြီးတော့မှကျွန်တော်အပေါက်တစ်ဝက်ဖောက်မယ်ပြီးလို့ရှိရင် giveaway လုပ်ရပေါ့နော်အဲ့ဒါဘယ်လိုလုပ်တယ်လဲဆိုတဲ့ဟာလေးကိုကျွန်တော်ဒီနေ့မျှဝေပေးမှာဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်ဗီဒီယိုလေးမတော့ခင်မှာကျွန်တော် YouTube channel လေးကိုလည်း like subscribe လုပ်ပေးဖို့တောင်းဆိုချင်ပါတယ်နောက်ပတ်မှာလည်းဆက်ပြီးကျွန်တော်ဗီဒီယိုတင်လို့ရှိတဲ့ကြောင့်ဆက်လက်ကြည့်ရှုပေးဖို့တောင်းဆိုချင်ပါတယ်ခင်ဗျာဟုတ်ကဲ့ပါအဲ့ဆိုရှင်ကျွန်တော်ဘယ်လိုလုပ်တယ်လဲဆိုတာကိုကြည့်ကြည့်အောင်နော်ဒီဥဆုံးကျွန်တော်တို့ပစ္စည်းကိုဆက်ပေါ်တင်မယ်ခါတိုင်းပဲပေါ့နော်ခါတိုင်းကျွန်တော်လုပ်နေကြတယ်ပေါ့နော်ဒီကျွန်တော်ဆက်ဖွင့်ကြည့်မယ်ဒီဆက်အသုံးပြုပုံလေးတွေကိုလည်းကျွန်တော်အရင်နှစ်ပတ်လောက်ကလည်းကျွန်တော်တင်ပေးထားရှိရပေါ့နော်ကြည့်ကြည့်လိုက်ဆိုလို့ရှင်ဒီတောင်းကမှကျွန်တော်တင်ပေးထားရှိရဲအဲ့ဒါလေးကိုနှိပ်ပြီးတော့ကြည့်လို့ရပါတယ်ခင်ဗျာဒီဥဆုံးကျွန်တော်တို့အသွားသေးနေပေါ့နော်ကျွန်တော်အရင်ဆုံးအပေါက်ဖောက်မယ်ဒီကောင်ကကျွန်တော်ထုတ်ချင်းမှမဖောက်ဘူးနော်တဝက်ပဲဖောက်မယ်တဝက်ပဲဖောက်မှဖြစ်ပါတယ်ဒါလေးကကျွန်တော်ဒီကြားထဲမှာလုပ်ဖြစ်တဲ့အလုပ်လေးတွေဖြစ်ပါတယ်ဒီတွင်ခုံအသုံးပြုပုံနဲ့ပတ်သက်ပြီးတော့မှကျွန်တော်ဗီဒီယိုတွေလုပ်ထားတာရှိတယ်ဒါပေမဲ့အချိန်မရသေးတဲ့ကြောင့်ကျွန်တော်မတင်ရသေးဘူးပေါ့နော်အဲ့ဒါလေးကိုလည်းကျွန်တော်တောင်းပန်ချင်ပါတယ်ကျွန်တော်လက်ရှိဒီလုပ်နေတဲ့အရာလေးတွေကိုလည်းကျွန်တော်ဥစားပြီးတော့မှကျွန်တော်လုပ်ပြရတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဗီဒီယိုလုပ်ထားတဲ့ဟာလေးတွေကိုမတင်ဖြစ်သေးပါဘူးเนาะအဲ့အတွက်လည်းတောင်းပန်ပါတယ်လို့ပြောချင်ပါတယ်ဒီမှာတော့အပေါက်ကိုတော့ကျွန်တော်သစင်ပြီးသစင်ပေါ့เนาะအသေးကနေတဖြည်းဖြည်းအပေါက်သူနဲ့တော်ဘက်ဆိုင်အကြီးတဖြည်းဖြည်းချင်းကျွန်တော်ဒီအပေါက်ကိုဖောက်ပြရတာဖြစ်ပါတယ်ပေါ့နော်ကျွန်တော်ဒီနေ့လုပ်တဲ့ဟာကအပေါက်ကကြီးမဟုတ်ဘူးအပေါက်က 16mm ပဲရှိတယ်ပေါ့နော်အဲ့ဒီ 16mm ကိုကျွန်တော်ဖောက်ပြရဖြစ်ပါတယ်ဟုတ်ကဲ့ပါဒါတော့ကျွန်တော်အကြမ်းဖောက်တဲ့ဟာတော့ရပြီကျွန်တော်အချောမပေါက်ရသေးဘူးပေါ့နော်အဲ့ဒီအချောဖောက်ဖို့အတွက်ကိုကျွန်တော်ဒီမှာကျွန်တော်အသွားဟိုဘယ်လောက်အထိကျွန်တော်ဒီအဖောက်တဲ့အခါမှာဖောက်မဲ့အသွားဘယ်လောက်ထိဝင်မလဲဆိုတာကိုကျွန်တော်သိဖို့အတွက်ပေါ့နော်ဒီမှာကျွန်တော်တို့အမှတ်လေးလုပ်ထားမယ်ပြီးလို့ရှိရင်အဲ့ဒီနားမှာကျွန်တော်အပေါက်ဖောက်ရမှာဖြစ်ပါတယ်အပေါက်တစ်ပေါက်ဖောက်မယ်ပေါ့နော်โอเคဒီဆက်ကလည်းကျွန်တော်တို့ဒီမီလီဆက်ပေါ့နော်ဒီဆက်အသုံးပြုပုံလေးကိုလည်းကျွန်တော်နောက်နေ့မှာတင်ပေးမှာဖြစ်ပါတယ်ဟုတ်ပြီအဲ့ဆိုရှင်ကျွန်တော်တို့ဆက်မှာဒီရေတဲ့ကိုညှပ်ပြီးတော့မှကျွန်တော်တို့အပေါက်တစ်ပေါက်ဖောက်မယ်အဲ့ဒီဆက်ကကျွန်တော်တို့ဒီအမှတ်ပေးထားရတယ်ပေါ့နော်အဝါရောင်လေးနဲ့အမှတ်ပေးထားတဲ့ဟာလေးကိုကျွန်တော်အပေါက်တစ်ပေါက်ဖောက်မှာပေါ့နော်ကျွန်တော်မြန်မာပြည်ကညီကူမောင်နှမတွေကိုကျွန်တော်ဒီသင်ခုံနဲ့ပတ်သက်ပြီးတော့မှလေ့လာစေချင်တယ်ကျွန်တော်တို့အောင်တဲ့ချိန်ကျွန်တော်မြန်မာပြည်စက်မှုနည်းပညာထုံးကားလာတဲ့နေ့ကြလို့ရှိရင်ဒီစက်မှုနည်းပညာတွေကတကယ်ပဲအသုံးဝင်လာမှာဖြစ်တယ်ပေါ့နော်အဲဒါကြောင့်မလို့တချို့ညီကိုတွေကျွန်တော်တို့တွေ့ရတယ်ပေါ့နော်ဒီသင်ခုံပညာကအရေးမပါဘူးအဲ့လိုမခံယူစေချင်ဘူးပေါ့နော်ဒီသင်ခုံပညာကတကယ်ကိုအရေးပါလာတာဖြစ်ပါတယ်ကျွန်တော်တို့တတ်ထားတဲ့အရာကကျွန်တော်တို့မြန်မာပြည်ကဖွံ့ဖြိုးမဲ့ကာလပဲရှိတယ်ပေါ့နော်နောက်ဖွံ့ဖြိုးလာတဲ့အခါမှာစက်မှုနည်းပြန်ထုံးကားလာတဲ့အခါမှာဒီပညာကတကယ်ကိုအသုံးဝင်လာမှာဖြစ်တဲ့အတွက်ကြောင့်ဒီကိုယ့်ရဲ့ပညာကိုဒီတန်ဖိုးထားပေးပါလို့တော့ကျွန်တော်ကတော့အကြံပေးချင်ပါတယ်ဟုတ်ကဲ့ပါဒါကျွန်တော်နည်းနည်းလေးရှည်သွားပြီဒီဟာကတော့ကျွန်တော်အပေါက်တစ်ပေါက်ဖောက်ပြီးပါပြီပေါ့နော်ပြီးလို့ရှိရင်ကျွန်တော်အဲ့ဒါကို 16mm အပေါက်ဖြစ်အောင်ကျွန်တော်အဲ့ဒါကိုအချောကျွန်တော်စားပေးရမှာဖြစ်တယ်ပေါ့နော်ဖောက်ပြီးမှဖြစ်ပါတယ်ဟုတ်ကဲ့ပါဒါဒီဆက်ကကြတော့ကျွန်တော်ပုံမှန်ဒီအကြီးတွေလုပ်တဲ့ဒီပစ္စည်း
နည်းနည်း medium size တွေပေါ့နော်အရင်အကြီးတဲ့မို့ medium size တွေကကျွန်တော်လုပ်တဲ့အခါမှာဒီ set နဲ့ပဲကျွန်တော်လုပ်တာများပါတယ်တော်တော်များကိုဒီဟာနဲ့ပဲလုပ်တယ်ပေါ့နော်ဒါမှဒီကောင်ကြတော့ကျွန်တော်အသွားက set အတေးမှာကြာမမှီဘူးအဆင်မပြေဘူးအဲ့ဒါကြောင့်မလို့ကျွန်တော်ဒီ set နဲ့ဒီ 16mm အပေါက်ကိုဒီမှာပဲဖောက်ရတာဖြစ်ပါတယ်ဒီမှာကျွန်တော်လိုချင်တဲ့ဟာကိုဒီကနေချိန်မယ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်ဒီကကြည့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီ microwave ကလည်းကျွန်တော်ကြည့်မယ်ပေါ့နော်ဒီနှစ်ခုကကျွန်တော်အများကြီးအသုံးပြုရတာဖြစ်တယ်ပေါ့နော်ဒီကနေကျွန်တော်0.5 လောက်ကိုကျွန်တော်ဖြတ်ပေးမှာဖြစ်ပါတယ်ဖောက်ပေးမယ်ပေါ့နော်0.5 ကိုကျွန်တော်ဖောက်ပေးမှာဖြစ်ပါတယ်ဒီမှာအနေရှိရပေါ့နော်ဒီကျွန်တော်တို့ဒီအပေါက်ဒီအခုဖောက်တဲ့အပေါက်ပါဆိုတော့ထုတ်ချင်းပေါက်အပေါက်မဟုတ်တဲ့အတွက်ကြောင့်စောစောကျွန်တော်အပေါက်ဖောက်တဲ့နေရာလောက်ထိပဲကျွန်တော်တို့ရောက်မှာဖြစ်တဲ့အတွက်ကြောင့်ဒီမှာအသွားတွေကိုကျွန်တော်တို့အဝါရောင်လေးနဲ့အမှတ်ထားရတယ်ပေါ့နော်ဒါတွေကတော့ကျွန်တော်တို့ဒီတကယ်လက်တွေ့ဒီအလုပ်ကိုလုပ်လာတဲ့အခါမှာကျွန်တော်ဒီဟာလေးတွေကတဖြည်းဖြည်းပြန်ပြီးတော့မှလုပ်ရင်းနဲ့နားလေသွားမှာပဲဖြစ်ပါတယ်ဟုတ်ကဲ့ပါအဲ့ဆိုရင် shop ထည့်ကြည့်မယ်ဒီနေ့ 16mm ရှိရ shop ကွက်တီပဲเนาะကျွန်တော်ရအောင်ပါပြီအဲ့ဆိုရင်ကျွန်တော်ဒီကောင်ကအပေါက်လဲပြီးသွားပြီဆိုလို့ရှိရင်ကျွန်တော်အဲ့ဒါကိုနောက်ထပ်ဘာလုပ်မလဲဆိုလို့ရှိရင်ကျွန်တော်ပြီးတော့ဆိုရင်လည်းဆောင်းသိမ့်ပေးမယ်ပေါ့နော်အနာလေးမလို့ရှိရင်လက်တွေပါရှာမှာဖြစ်ပါတယ်အဲအကြောင်းမလို့အနာနည်းနည်းလေးအများတန်းဒီကောင်အပေါက်ဖောက်ပြီးတော့လို့ရှိရင်အများတန်းဆောင်းသိမ့်ပြရတယ်ပေါ့နော်ဟုတ်ကဲ့ပါခင်ဗျာဆိုလို့ရှိရင်ကျွန်တော်တို့အပေါက်လည်းပြီးသွားပြီအပေါက်ပြီးသွားဆိုလို့ရှိရင်ကျွန်တော်တို့အဲ့ဒါကိုဒီမှာသူအသုံးပြုမဲ့ပစ္စည်းပေါ့နော်ဒီကောင်ဒီဟာနဲ့အသုံးပြုမှာဖြစ်ပါတယ်အဲ့ဒီထဲမှာကွက်တီပဲပေါ့နော်အဆင်ပြေသွားဖြစ်ပါတယ်ဟုတ်ကဲ့ဆိုရှင်ကျွန်တော်ရဲ့အကောင်ကိုဒီ keyway ဖောက်ပေးရမှာဖြစ်ပါတယ်ဒီ keyway မှာလည်းကျွန်တော်ဒီမှာပြီးခဲ့တဲ့တပတ်ကကျွန်တော်ဒီ set အသုံးပြုဖို့ဒီ keyway ခုဒီ keyway ခုအသုံးပြုတဲ့ပုံစံကိုကျွန်တော်ဗီဒီယိုတင်ပေးထားတာဖြစ်ပါတယ်ပေါ့နော်တကယ်လို့မကြည့်ရသေးဘူးဆိုလို့ရှိရင်ကျွန်တော်ဗီဒီယိုရဲ့ဒီအပေါ်တောင်းလေးမှာကျွန်တော်ပြပြထားတာဖြစ်ပါတယ်အဲ့ဒီကိုနှိပ်ပြီးတော့မှဝင်ကြည့်လို့ရပါတယ်ပေါ့နော်ဒီ set ဒီ keyway ခုတဲ့ set အသုံးပြုပုံလေးကိုပေါ့နော်ဟုတ်ကဲ့ပါအဲ့ဆိုရှင်ကျွန်တော်ဒီကောင်ကို 5mm ပေါ့နော် 5mm ရှိတဲ့အသွားလေးကိုကျွန်တော်ဒီဝေးဖောက်ပြမှာဖြစ်ပါတယ်ကျွန်တော်ဒီအသွားတွေကိုအငြင်းတန်းဒီညနေပြင်ကိုညီနေအောင်ချိန်ပေးရတယ်နော်အဲ့ဒါကိုလည်းမမေ့ပါနဲ့အသွားမတည့်ဘူးဆိုလို့ရှင်အပေါက်ကစောင်းတာဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်ဒီ keyway ဖောက်တဲ့အခါမှာလည်းဒီမှာအပေါက်လေးဖောက်ထားရရှိရနော်အဲ့ဒီအပေါက်တဲတဲ့ကိုကျွန်တော်တို့ဖောက်ပြရမှာဖြစ်ပါတယ်ခင်ဗျဒီပေါက်တဲ့နော်โอเคအဲ့ဆိုလို့ရှိရင်ကျွန်တော်တို့ဒီချာလေးအဲ့ဒါကိုညှက်ပြီးတော့မှကျွန်တော်စပြီးတော့မှကျွန်တော်တို့ဒီအပေါက်ဒီ keyway ကိုဖောက်မှာဖြစ်ပါတယ်ပြီးရင်ကျွန်တော်ဒီအပေါက်နဲ့ပေါ့နော်စောစောကတော့ကိုကျွန်တော်ဒီမှာချိန်မယ်ပေါ့နော်အထဲထဲမှာအသွားအဲ့မှာလှုပ်နေတာရှိရပေါ့နော်အသွားအဲ့ဒီအဲ့ဒီအသွားကိုပဲကျွန်တော်ကြည့်ပြီးတော့မှအဲ့လောက်ထိပဲရောက်မယ်ပေါ့နော်အောက်ကိုလုံးဝမရောက်ဘူးအဲ့ဒီထိပဲကျွန်တော်တို့ဖောက်ပြရမှာဖြစ်ပါတယ်ဟုတ်ကဲ့ပါဆိုရှင်ကျွန်တော်ဒီ keyway ခုတ်တဲ့အခါမှာပေါ့နော်အသွားတင်တောင်းတစ်ခုနဲ့ဒီအပေါက်ရဲ့တောင်းတစ်ခုလေးကဒီမှာထိတာညီနေရတယ်ပေါ့နော်အဲ့လိုမညီဘူးဆိုရှင်အပေါက်ကတစ်ဖက်ကဆောင်းနေပါညာဆိုရှင်ကျွန်တော်တို့shop မဝင်ဘူးပေါ့နော်သုံးရတာအဆင်ပြေအဲ့ဒါကြောင့်အဲ့ဒါလေးကိုတတိထားဖို့ပြောချင်ပါတယ်ကျွန်တော်တို့ keyway ခုတ်တဲ့အခါမှာအဓိကဒီဟာလေးနဲ့ပေါ့နော်ကျွန်တော်ဖြည်းဖြည်းချင်းကျွန်တော်ဒီကနေလှည့်ပြီးတော့မှခုတ်ပေးရတာပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါဆိုလို့ရှိရင်ကျွန်တော်တို့ခုတ်ပြီးသွားရဆိုလို့ရှိရင်ကျွန်တော်ဒီကနေ clipper လေးနဲ့ကြည့်လို့ရပါတယ်ဘယ်လောက် mm ပြည့်သွားပြီလားပေါ့နော်တကယ်လို့တည်းရဆိုလို့ရှိရင်တော့ထပ်ခွဲရမှာပေါ့နော်ဒီမှာတော့ကျွန်တော်ပြီးသွားပြီအဲအကြောင်းမို့ကျွန်တော်သူ့ကိုအသုံးပြုမယ်ပေါ့နော်သူနဲ့တွဲပြီးအသုံးပြုမယ်ကျွန်တော် key ကိုအဲ့ဒီကိုထည့်မယ်ဒီမှာ key ရလဲဝင်သွားပြီပေါ့နော်ဒါဆိုရှင်ကျွန်တော်တို့ဒီဟာလေးကလုတ်သွားတာပြီးသွားပြီပေါ့နော်ဟုတ်ကဲ့ပါဆိုရှင်သူနဲ့အသုံးပြုမဲ့ဒီ symbol တွေကိုပေါ့နော်ကျွန်တော်ထည့်ပြီးတော့ကြည့်ကြည့်အောင်ပေါ့နော်ဒါဆိုတော့သူရဲ့အသုံးပြုမဲ့ key လေးကိုပါတယ်လို့ရှင်ကျွန်တော်ထည့်ကြည့်မယ်
ကွက်တီဖြစ်သွားပြီပေါ့နော်အဆင်ပြေသွားပြီဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်ဗီဒီယိုလေးကတော့ဒီနေ့ဒီလောက်ပါပဲခင်ဗျာကျွန်တော်ဗီဒီယိုလေးကမိတ်ဆွေတို့အကျိုးရှိရဆိုရှင် like subscribe လုပ်ပေးဖို့တောင်းဆိုချင်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာ